ခုနှစ်လကျော်အတွင်းပြည်ရင်းဆက်သုံးစီဈေးနှုန်းအမျိုးအစားအလိုက်ရာခိုင်နှုန်းခုနှစ်ဆယ်ခန့်မှ80ကမြင့်တက်ခဲ့ပြီးအောက်တိုဘာ9ရက်တလီတာငွေကျပ်1295ရောဒေါ်လာ ဒီဇယ်တလီတာ1295ကျပ်ပရီမီယံဒီဇယ်တလီတာ1295ကျပ်ဒီဇယ်တလီတာကျပ်695ဆယ်တာရှိကြောင်းမြန်မာနိုင်ငံဆက်သုံးစီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်း MPDA ကထုတ်ပြန်ထားတဲ့စည်းမျဉ်းအရသိရပါတယ်။ခုနှစ်လကျော်အတွင်းအောက်တိုဘာ95ရက်တလီတာ၄၁၀ကျပ်အောက်တိုဘာ95ကျပ်ပရီမီယံဒီဇယ်တလီတာ၄၄၅ကျပ်ဒီဇယ်တလီတာ၄၅၀ကျပ်အထိမြင့်တက်ခဲ့တာဖြစ်ပါတယ်။ရာခိုင်နှုန်းအားဖြင့်အော
က်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့တစ်နှစ်ကို73စီတန်ချိန်6တန်းဝင်းကျင်တင်သွင်းလျက်ရှိကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကနေသိရပါတယ်။